အညာတယုတ်တကံအညာတတရံအညာလို့ဆိုလိုက်တာနဲ့အာနာရှင်စန့်ကြီးရဲ့တိုက်ပွဲများနဲ့တွဲဖက်လို့မြင်ကြပါလိမ့်မယ်တစ်ဆက်တည်းမှာပဲလက်လောက်တူမီတွေဆွဲလို့စစ်ကြီးထွက်ကြတဲ့ဘုံရိပ်တွေကွင်းပြင်ထီးထီးနေကြီးကြီးမှာမီးလောင်မြေကိုဖျက်လို့အထုပ်ကိုစီရွက်ပြီးအတက်လူပြေးနေကြတဲ့ဘုံရိပ်တွေကိုပြေးမြင်လာကြပါလိမ့်မယ်ဒီမြင်ကွင်းတွေကိုပြည့်စုံသွားအောင်လူသက်မတိန်ချင်းမီးရှို့ခံရတဲ့နောက်ဆက်တွဲသတင်းတွေကထပ်မံဖြည့်ဆွတ်ပေးပါလိမ့်မယ်ဒီအချိန်နေဒီထဲကနေပဲအညာရဲ့တရုတ်တကံကိုမြင်မိသမျှဆွဲထုတ်ကြည့်တင်ပါတယ်နတ်အခြေပြုဆန်းစစ်ချက်ဒီစဉ်းစားချက်ကတော့ကျောင်းမိတ်ဆွေမောင်ထွန်းရဲ့အတွေ့ကိုဆက်လက်ဆင့်ပွားကြည့်ခြင်းဖြစ်ပါတယ်။ဤကစကားချက်မြမပြည်မဲ့ဗမာတွေကူးကွယ်လေးရှိတဲ့38မင်းသောနတ်တွေကိုကြည့်ရင်အညာသူအညာသားနတ်တွေများပါတယ်။ရန်ကုန်သားနတ်မမြင်မိ။ရင်ငမ်းမိုင်ဦးရှင်ကြီးကတော့အောက်သားဖြစ်မယ်ထင်ရဲ့။သို့သောနတ်အများစုကအညာသားတွေကြည့်တာဖြစ်ကြတယ်နဲ့ဘာလို့ဖြစ်လဲလိလာကြည့်တော့ဘယင်ရဲ့မနာလို့ညူညင်းသာခံရလို့ဖြစ်ကြတာများနေတယ်ဥပမာဘဘဲမောင်တင့်တယ်ကိုကြည့်သူဟာသူဘဘဲထူရင်ခွန်အားကြီးလာတော့ဘယင်ကသူ့ပလင်လှုပ်လာတယ်မြင်ရောဒါနဲ့ရမဲရှားပြီးမတရားတတ်ပါလေရောဒီတော့ပြည်သူတွေကဘယင်ကိုကြည်နဲ့သလားဆိုတော့မကြည်နဲ့ဘူးဒါနဲ့ပဲနဲ့ဆိုပြီးဘယင်ထက်မြင့်တဲ့နေရာကိုပေးလို့ကိုးခွယ်ပလိုက်တယ်ဘယင်ပါတတ်နိုင်သေးလဲမှတ်ကြောနတ်ကိုကွယ်မှုဟာကိုကွယ်ယုံကြည်မှုတတ်တဲ့ပဲမဟုတ်တန်ရဒီထဲမှာနိုင်ငံရေးပါတယ်လို့မြင်မိတယ်ညီလေးမောင်ထွန်းစကားငှားပြောရရင်ဘယ်နတ်မှဘယင်ကိုမဖားခဲ့ပြီဒါကိုပြည်သူတွေကသဘောကျတာခိုက်တာကြွေးတာပြောရရင်နတ်ကိုကွယ်မှုမှာအညာပြည်သူတွေရဲ့အမှန်တရားမျက်နှိုးတဲ့တပုံစိတ်တယုတ်တကံကိုရှာတွေ့ရတယ်နောက်တစ်ချက်ကထေရဝါဒကိုအလွန်တက်ဝင်ယုံကြည်ပြီးဖြစ်ကြတဲ့ဗမာပြည်သူတွေအတွက်ဘုရားမှာတပါအခြားကိုးကွယ်တယ်ဆိုတာကအပြိုင်တည်ရှိမှုကိုလက်ခံတဲ့တရုတ်တကံကိုထက်တွေ့ရတယ်။ဘုရားကဘုရားနေရာနတ်ကနတ်နေရာပေါ့။နတ်မမကိုကြီးကျော်ကိုးကွယ်လို့နတ်မနမလည်းမလစ်စေရမနှဲလေးကိုပတ်တာလို့အမိချမ်းကိုလည်းပြစ်မထားပြီ38မင်းလုံးတပြိုင်နဲ့ကိုးကွယ်ပြစ်တာနတ်ပရိသတ်အချင်းချင်းမတိမမြတ်ဖြစ်တယ်လို့လည်းမကြားဘူးပဲ။ဘယ်နတ်ကတကူပူကြီးတယ်ဆိုတာလဲအငင်းခုံမပြူကြ။ရာသီလိုက်ဆိုင်ရာနတ်ကိုအလဲချကိုးလိုက်တာပဲ။အပြိုင်ဖြစ်တည်မှုကိုထွတ်ထွတ်မွတ်မွတ်ပဲလက်ခံကြသည်ဗျာ။ဒီခင်းချင်းကနေအညာရဲ့တရုတ်တကံကိုဖန်ဆောင်ကြည့်တဲ့အခါအမှန်တရားမျက်နှိုးတဲ့သဘုံစိတ်ခံနဲ့အပြိုင်ဖြစ်တည်မှုကိုအတိအမှတ်ပြုလက်ခံတဲ့ဒလိဟာအညာမဲနှစ်ထောင်ချီရိုးဆွဲလာခဲ့တဲ့ culture ဖြစ်တယ်ဆိုတာငင်းမရတဲ့အရှိတရားဖြစ်လာပါတယ်ဒီလိုတရုတ်တကံရှိတဲ့အညာကိုတခုတည်းသောတက်တခုတည်းသော COC ဖြစ်လာတိဆောက်ခြင်းတဲ့ဆိုတာကိုကအတိုင်းကိုကလွဲနေတယ်လို့တွေးစရာရှိလာတယ်ဘူကာကြီးကိုလက်ခံတယ်လို့ဘူကာခွေးကိုပြစ်ထားရင်လည်းအညာနဲ့ဖြစ်မှန်မထင်ဘူဒဂါဆုံးနေတာကိုကတကယ်အညာစစ်တယ်ဆိုရမယ်အညာတက်တရံအီယောကောင်းဆောင်တယောက်ကပြောဘူးတယ်ငါတို့ကစစ်တိုက်တယ်ဆိုတာတောတောင်ရှုံးမြောင်းအကအကွဲမှာပဲပြူဟာဆွဲပြီးတိုက်ခဲ့တာမင်းတို့အညာမှာမြင်းကြီးကွင်းမြင်းထီးထီးကြီးတဲ့ဘာကားကွဲမှာလည်းမရှိပဲဘယ်လိုစစ်တိုက်တယ်လဲဆိုတာငါစဉ်းစားလို့ကိုမရဘူးတဲ့အညာရဲ့စစ်မြေပြင်ဟာစမ်းကြဲတယ်လို့အညာရဲ့တက်တီဘုံကလည်းထူးခြားပါတယ်။စစ်တရင်တခုတီးသောအမိန်စနစ်ကိုတိဆောက်ရတယ်။အထက်အောက်အုပ်ချုပ်ကိုခဲရတယ်ဆိုတာလောက်တော့လူတိုင်းသိပြီးဖြစ်ကြပါတယ်။ပထမနီးဒေါင်းလိုက်ကိုခဲတဲ့ COC ကိုရစေဖို့နီလန်းကတော့တပ်သားတွေကိုရဲဘော်တိကလေးက6လတန်သည်တစ်နှစ်တန်သည်ခန့်သွင်းလေးကျင့်ပုံသွင်းပေးတဲ့နီလန်းဖြစ်တယ်။အဲ့လိုပုံသွင်းလေ့ကျင့်ပြီးတာနဲ့ရှေးဥပရေနဲ့ချုပ်ပြီးတရင်တပ်ဖွဲ့ရဲ့စီကန်းဘောင်ထဲကိုတွတ်သွင်းလိုက်ရင် Special COC ကိုရပါလိမ့်မယ်
Dagaro, Tamioja, Siozi, Tisauten, Ni Pete, Manuel Nilambo, Dabeme, Guchen Kame, Tolae, Tatarego, Tamioja, Nine, Siozi, Tisau, Mea Nido. A main basin is Oda, Ba Mamadike, Yevora, Niva, and let him, Can we Yagduabi, Longo me? Dazo in Benny Lane, Siozi, Tisau, Namele, Twisa, Gide Ka, Dutia, Nilan de Kugo, Twatwe. Dagale, Dida si Uzi choked the yawe at Dresago, Mimi did on a happy, simple teacher, Pipare. Dutiani, Dinigaro, Nilan de Mahopa, Shake it, Beredric, Biene, Dutty, Saute, Nilan Hangwe, Pite, Shake it, Biene ma, a mere set da solo, Mamiasa, Mashiva, Madagayo, Laza, Beetre Tare, Nandos out the lau beshime, Dapime. You are ego, Tom Bumu, Yabumu, Sabumu, Sadapi and Puetare. Sim up your body in Tama. You are a light simu temple, sinko light it. Eddie come, Pidurega, Oza Peshabi, Goze goza, Godako Thuilu, be in Tadoma, simu tenjayare, Dinina siosi di Sabi Dida, Aminabe. The get in Barajirida, two town, thin twin, Susie Ocho Keda no. တော့ကျမအခုလိုအမ်မခုထဖွဲတဲ့တတ်သားတွေကိုဒီနည်းနဲ့စီအိုစီတိဆောက်ပြီးစစ်အောင်းအောင်တိုက်နိုင်ဖို့အထီးကလိုအမ်မဲ့တော့ချက်တွေကဘာတွေဖြစ်မလဲစဝါကြည့်တဲ့အခါဒီချက်ကိုသွားတွေ့တယ်ပထမတစ်ချက်အနေနဲ့ဘယင်းကိုနိုင်ကသူရဲကောင်းတွေကိုတိမဲ့ပြုတ်မှုရှိတာတွေ့ရတယ်လက်ရုပ်ရီထူးချွန်သူတွေကိုဘယင်းကိုရိုရိုင်းချင်းမြောင်စားတယ်တချို့ဘယင်းတွေဆိုရင်ရန်သူပတ်သားဖြစ်စေကမှု သူရဲကောင်းကိုလက်ရဖမ်းမိတဲ့အခါတစ္ဆာရေးတိုက်ပြီးသူကောင်းပြူတာတွေတာရကရှိခဲ့တယ်။အနှောင်းရထာဟာလက်ရုံးရီထူးချွန်တဲ့ကြံစည်သားကိုသူကောင်းပြူပြီးတထုံကိုစစ်ချီလွတ်ခဲ့တယ်။ဟိုကလက်ရုံးရီတွေမကနှလုံးရီပါထူးချွန်ပြီးခင်းဦးတန်းကြီးလာတာကတပိုင်းပေါ့။လူငယ်ကဏနားလည်ပေးလိုက်။မင်းတွေဟာအဲ့ဒီလိုချီးမြှင့်မြောက်စားထိုက်တဲ့သူရဲကောင်းတွေကိုချစ်ခင်မြောက်စားသူကောင်းပြူပြီးတော့ တဲ့သားတွေကတိုက်ရတာအားတက်တယ်အားပါတယ်ဂျင်းနဲ့တယ်တက်မှာပြောလာတယ်ပေါ့ဒါကကိုကဘယင်တွေရဲ့ဘာနဲ့တဲ့စီမံခန့်ခွဲမှုပါပဲနောက်တစ်ချက်ကတိုက်ပွဲတွေမှာဘယင်ကိုရိုတိုင်းဦးဆောင်တိုက်ပွဲဝင်နေလူတိုင်းမဟုတ်ပေမဲ့အောင်မြင်တဲ့အေဂရစ်ဘယင်တွေကိုရိုတိုင်းထူးချွန်တဲ့စစ်ကောင်းဆောင်တွေဖြစ်လေရှိတယ်ဘယင်တွေမကဘယင်ဒါတော့မြေတော့ကိုရောညီတော့ဥယီတော်တွေလည်းစစ်မှဦးဆောင်ပ
ကိုကိုယ်ရုံကြည်မှုတတ်တဲ့ဗန်မဟုတ်တန်ရာ။ ကာရောမီတပေါင်းစုအပေါ်စီအိုစီတိဆောက်ချင်သူများတတိပြုနိုင်စေဖို့ထင်ပြခြင်းမှာပါပဲဖြစ်ဖြစ်အညာကတော့ကို့အမှတ်သားတည်ုံတဲ့အညီအပြိုင်ဖြစ်တည်ပြီးစစ်အာဏာရှင်ကိုအားကောင်းမောင်းတန်ဆန့်ကျင်နေကြပါပြီအညာဒေသဆိုတာပကံအင်းဝစကိုင်းအမရပူရနဲ့ရွှေဘိုကုန်းမောင်ဆရှိတဲ့မြမပင်းရင်ဆက်ဆက်ပေါ်ထွန်းရအောင်မြင် မြမသူရဲကောင်းအစဉ်အဆက်ပောက်ပွားရှင်တန်ရာဘူမိနတ်တန်နေရာဖြစ်ပါတယ်အညာထကြွရင်ပြပြောင်းရမယ်ဆိုတာအပြည့်ဝယုံကြည်တယ်အညာတယုတ်တကန်းနဲ့ကိုက်ညီမဲ့အညာတက်တရန်ကိုတီနိုင်ရင်တော့အောင်ပွဲဟာလက်တကန်းမှာရှောက်လာပါလိမ့်မယ်ဆိုဝင်းဆွေ HPD ကျေးဇူးတင်ပါတယ်ကျွန်မတို့တော့ပါ